အားလုံးမင်္ဂလာပါ MM Viral တင်းဆောင်2020မှာပြန်လည်ကြိုဆိုပါရဗျာတင်းငွေငွေသားသမီးများအတွက်2020 April လတလစာဟောစာရန်ကိုဖတ်ကြားပေးသွားပါမယ်တင်းငွေငွေသားသမီးများဒီတလအတွင်းမှာမိတ်ဆွေတို့ရဲ့ကံကြမ္မာကိုပြောရရင်တော့ကံကြမ္မာကအကောင်းဘက်မှာအလေးတာနေပါတယ်ဘာလို့လို့ဘာကြိုက်ကြိုက်အစဉ်ပြေမဲ့အချိန်ပဲဖြစ်ပါတယ်ဒါကြောင့်တင်ပိုင်ဆိုင်တဲ့အချိန်ကာလတွေကိုပျော်ရွှင်စွာဖြတ်တန်းလိုက်ပါဗျာရည်ရွယ်ချက်ရည်မှန်းချက်တွေပြည့်စုံအောင်မြင်နိုင်ပါမယ်တင်းလာနာဖြစ်တဲ့ခြံကားအခန်းကိစ္စငွေကြီးဆရာကိစ္စများနဲ့ဗုဒ္ဓဟူးနာဖြစ်တဲ့ယင်းရွှေလူအနုပညာအလှပညာလုပ်ငန်းများနဲ့ပတ်သက်တဲ့ဓာတ်ရိုက်တော်လကောင်တွေဝိတ်တော်လကောင်လောက်ကာရေဆောင်ရွက်ရင်စီးပွားရေးတိုးတက်အောင်မြင်ပါမယ်ယခုကာလမှာမိမိရဲ့မြက်တဲ့ထိုးကြတဲ့ပုပ်ကူထိုးများနဲ့ဆုံတွေ့မြင်ဖို့ရတတ်ပါတယ်။အင်မတန်ကံထိုးခြင်းဖြစ်တတ်ပါတယ်။ရှင်တိဝလံပုံတော်များအလိုလိုဝင်ရောက်လာတတ်ပါတယ်။နမိတ်ကောင်းဖြစ်ပါတယ်။အင်မတန်လပ်လပအရှင်မဲ့အချိန်ကာလဖြစ်တာကြောင့်ထီကူကန်ဆန်းသင့်ပါတယ်။စုမဲကိစ္စငွေကြီးကိစ္စများအထူးအောင်မြင်နိုင်တယ်။လက်ဝိယတနာများလည်းဝင်လာမဲ့ကိန်းရှိပါတယ်။ဘာအခက်ခဲမဆိုမိမိမှဖြေရှင်းစရာအထွေအထိုးမလိုပဲပြေလည်သွားပါမယ်အချိန်ကာလအတော်ကြာကြာဝေးကွာနေသူများနဲ့ပြန်လည်ဆုံတွေ့ရခြင်းအဆက်အသွယ်ရခြင်းများကြုံပါမယ်ငယ်ရွယ်သူများအတွက်အချစ်ရည်မေတ္တာကြီးအင်မတန်ကောင်းမွန်လှပါတယ်စမ်းပွင့်ခြင်းနဲ့ချစ်သူနဲ့ပြေလည်ခြင်းရည်ရွယ်ချက်ရည်မှန်းချက်များအောင်မြင်နိုင်မယ်အိမ်တော်နယ်များအိမ်တော်ကြီးအချီးနီးအနှဲငယ်ကတုက္ကဆဖြစ်တတ်ပါတယ်တုတ်တော်လည်းပဲစိုးရင်เสียမရှိပါဘူးမိတ်ဆွေအပေါင်းအသင်းဇေယသမားကောင်းများရဲ့ကူညီမှဆထောက်ပံ့ပေးခြင်းများရရှိနိုင်မဲ့ကာလဖြစ်ပါတယ်ဇီးပွားရေးအလောက်ကိုင်းနဲ့ပတ်သက်ပြီးရည်ရွယ်ချက်ရည်မှန်းချက်များစတင်အကောင့်ထဲပေါ်တင်ပါတယ်လုပ်ငန်းတူးချက်တင်တဲ့အချိန်ကာလလည်းဖြစ်ပါတယ်လုပ်မယ်လို့စိတ်ကူးလိုက်တာနဲ့အများဆုံးသာအကောင့်ထဲပေါ်ဖို့တိုက်တွန်းလိုပါတယ်ဗျာစီပွားရေးနဲ့ပတ်သက်တဲ့တိတိတသာတူးတက်ကိန်းရှိပါတယ်။မိမိအိမ်မှာရှိတဲ့စက်ပစ္စည်းများအပြည့်အစုံများတတ်ပါတယ်။စက်ပစ္စည်းအလဲအလဲမလုတ်သင့်ပါ။ကုလက်ထဲရောက်မှမကောင်းသောပစ္စည်းဖြစ်နေတတ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်တဲ့မိမိရဲ့မျက်စိနဲ့ပတ်သက်တဲ့ဝေဒနာခံစားရတတ်ပြီးစီအောင်ခြင်းဖြစ်တတ်ပါတယ်။အစာမစီမဖြစ်တတ်ပါတယ်။အစာအစိတ်လည်းတင့်တတ်ပါတယ်။မြေတုပ်ပင်ဆိုစီကမူတင့်ရဲ့ကံစားတာကောင်းမွန်သောအချိန်ကာလဖြစ်တဲ့အတွက်ထီကံခြေကံကောင်းတဲ့ကာလလည်းဖြစ်ပါတယ်ထီထိုးလိုပါက24-4စနစ်အတွဲပါအောင်ထိုးတင်ပါတယ်ယတာချီလိုပါကယတာအတွက်ကတော့ဖျားရင်ဘတ်တော်မှာရွှေတင်ကန်းကတ်လိုပါခေါင်းလောင်းလိုပေးပါတန်ဃာတော်အရှင်မြတ်တို့အားရေလိုတန်းပေးလိုက်ပါလေး